Hello, my name is Labakamia. Generally, I'm meeting a Chenegani, Pianle, Jusulai Barring. Generally, I'm meeting a Chenegani, Tinitinsa Bime, Jangado. Siamali Kaises in the air, the best artero being Hosan Yugo, Tinsa Bima, Pibarekmia. No, then you know, Semima, generally, I'm meeting a Chenego. Sakumni, I use you here, Sakulin, maybe Abito Java, Nodimia Hosamia, Amenas and Ayandole, Minaga. How long you tell out TV to Java, Lion Shiali, look with Java, no? Alumno Chimis, Chipran Ball. ໃສ່ຈັນດາຈင်းກູຈັນມາຈင်းເນີ້ປິດຕົງຍາບາຊິລູແລຈົນເຮົາຍແມ່ນເຕງາຈັນແນກນີ້ສຸດຕ້ອງເມດຕາປູດາໄລ່ປາໄດ້ຂະໝຍາ နှစ်ဆက်တည့်ရည်နေရာနေပြီးတော့နှစ်ဆက်ခုနှစ်ရည်အထိတပတ်စာဟောဆနာလေးပါအဲ့တော့တနင်္ဂနွေသားသမီးတွေကဒီတပတ်အတော်အတွင်းထဲမှာကိုလုံးဝပဲအလုပ်ကလေးတွေမှာကမောက်ကမောက်ဖြစ်တဲ့တည်အလုပ်မှာအဖြစ်တွေဝင်လာတဲ့တည်အလုပ်လုပ်နေတန်လန်းတည်ဒီအလုပ်ကနေပြီးတော့လုပ်ချင်တဲ့စိတ်မရှိပဲစိတ်ကုန်စိတ်ပြတ်သွားတာမျိုးလေးတွေကျောင်းရတဲ့တည်ဒါတော့ဟိုကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ
ဒီနေ့ကျွန်တော်တို့ရမင်းတွေကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရမင်းတွေကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကိုဝေးချင်းတဲ့ပတ်သက်ပြီးတော့ရှာထားတဲ့ဖွေထားတဲ့အရာတွေအားလုံးဟာအိတ်တုံဖာမောက်ဆိုသလိုငွေတွေကိုထုတ်သုံးရမယ်အနေထားမျိုးလေးတွေ့ရတယ်အဲ့တော့ဘီဘီဘက်ကနေပြီးတော့မှ ပိုဒီဥစ္စာကိုမဖြစ်မနေတုံးရတော့မယ်ဆိုရင်လည်းဝေးချင်းတဲ့ပတ်သက်ပြီးတော့ဖိုင်ပိုင်နိုင်နိုင်နဲ့ပြီးပြီးပြမျိုးရှင်းပါအဲ့လိုမျိုးမဟုတ်ဘူးဆိုရင်ကိုပေးနေတဲ့တန်လန့်နဲ့ဝေးချင်းတဲ့ပတ်သက်ပြီးတော့စရင်ကွာဟမှုတွေဝေးအယောအစားဖြစ်တာတွေဝေးနဲ့ပတ်သက်ပြီးတော့ဘယ်ကိစ္စမဆိုပေါ်တော့ကိုကဝေးရဟိုဘလောက်ပဲဝင်လာဝင်လာဝင်လာတဲ့ဝေးဟာပြန်ပြီးတော့ကိုတုံးလိ
ကျွန်တော်တို့ရမင်းသင်္ဃာချန်တွေကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရမင်းအကြီးကြီးတဲ့ခါမှာဒီအချိန်မှာတနင်္ဂနွေသားသမီးတွေဟာအကြီးကြီးအမိမိကိုညွန်ညံ့တာအပြစ်ပြောတာနောက်တစ်ခါကျတော့အကြီးကြီးအမိမိအပေါ်မှာဘာလိပဲဖြစ်ဖြစ်တခုခုဆိုရင်ကိုယ်မျက်နှာသာမပေးတာဒါမျိုးလေးတွေခံရတဲ့တည်းဒါကြောင့်တနင်္ဂနွေသားသမီးတွေအကြီးကြီးတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာသတိလေးထားပြီးတော
video begging so be yueta, yueta, yuetti a county pomete mane party, the niggery da the media, ain't up, be da suria, nebido, mammy, a poma, bamboo beda, mimi, kuni beda, mimi, babe, pipi, duly, the machibo, no, sasa yaya, a swan go, kuni beda, mule, lecanta party. အောက်လန့်ငယ်သားကြောင့်ကြည့်လိုက်တဲ့အခါမှာအောက်လန့်ငယ်သားစီကနေပြီးတော့မှမပြည့်စုံတဲ့သတင်းလေးတွေကြားတဲ့တည်းအောက်လန့်ငယ်သားနဲ့ပတ်သက်ပြီးကျမ်းမာရေးမကောင်းတဲ့သတင်းလေးတွေကြားတဲ့တည်းတနင်္ဂနွေသားသမီးတွေသည်အောက်လန့်ငယ်သားတွေရှိခဲ့တယ်ဆိုရင်တော့မိမိအောက်လန့်ငယ်သားကြောင့်ပူဆွေးနေရတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ် ရန်အတိုက်ခိုက်လုံးဝမရှိပါဘူးအဲ့တော့တနင်္ဂနွေသားသမီးတွေမိမိကိုသူတစ်ပါးကနေပြီးတော့မှဒုက္ခပေးလိုက်တာမျိုးရင်လူနေတာမျိုးအဲ့ဒါမျိုးတော့မရှိဘူးအပြိုင်တော့ရှိတယ်သို့တော့အဲ့ဒီအပြိုင်ဟာမိမိဘက်ကနေပြီးတော့အဆအဆအရာရာကံငါးပါးလေးလုံနေတယ်လုံလုံတဲ့အခါမှာလည်းပဲစီကံရှိနေတယ်စကားပြောရေးဆိုရာကိစ္စမှာလည်းပဲနှုတ်စီကံရှိနေတယ်ဆိုရင်ဘယ်တော့ပဲပြိုင်ပေါ်ပြိုင်နေအရာတွေအကုန်
ဒီနေ့ကျွန်တော်တို့ရဲ့မိန်းကလေးတွေကိုကြည့်တဲ့အခါမှာမိမိအိမ်နောက်ဘက်အပေါ်မှာစိတ်တိုင်းမကြတာမိမိအိမ်နောက်ဘက်အပေါ်မှာအထင်မြင်လွဲမှမှုလေးတွေဒါမျိုးလေးတွေကြုံရတတ်ပါတယ်။ ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဂယုစိုက်ပေးပါတနင်္ဂနွေသားသမီးတွေဟာကျမ်းမာရေးနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုဆိုသလိုခံစားရတတ်ပါတယ်။နောက်တွေးထွက်တိုင်ကိုလည်းဖြစ်တတ်ပါတယ်ဒီတစ်ပတ်အတွင်းကိုသတိလေးထားပေးပါ။
ဒီနေ့ကလေးသားသမီးတွေနဲ့ရေးချမ်းမှုအေးချမ်းမှုကတော့မရှိသေးဘူးအဲ့ဒီလိုရေးချမ်းခြင်းအေးချမ်းခြင်းတွေမရှိသေးဘဲနဲ့အရာရာမှာလိုက်ပြီးတော့မှဖြစ်ဆွဲပြီးပူပန်တရားတဲ့အကြောင်းတရားလေးတွေလည်းပေါ်နေတတ်ပါတယ် ဒီနေ့ကလေးသားသမီးတွေဒီတစ်ပတ်မှာကံအားအလွန်ကောင်းနေပါတယ်ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြတဲ့မိတ်ဆွေတွေဆိုရင်တော့ထီကံအားအရန်ကောင်းနေအဲ့တော့ထီထိုးကံစမ်းမယ်ဆိုရင်နှစ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံစမ်းပေးပါထီကံကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့23ရက်နေ့ကနေ24ရက်အတော်တွင်ဝင်လာမစဲတဲတဲတဲရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်
ကျွန်တော်တို့ရဲ့မင်းသင်ကခြံနေကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်ကခြံနေကနေပြန်လဲကျူဆွလိုက်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကိုဆရာမကရေရာကောင်းလေးပေးချင်ပါတယ် တနင်္ဂနွေသားသမီးတွေပြုလို့ဆောင်ရွက်ရမယ်ရေရာလေးကတော့ဖယားကိုရွှေသင်္ကန်းကပ်ပေးပါရွှေချောင်းလို့လွယ်တဲ့နေရာတွေမှာရွှေချပေးပါအဲ့တော့မိမိအနေနဲ့နိုင်ငံရေးချပြပမှာရောက်ရှိနေတဲ့သူတွေကတော့နီးစပ်ရမိသားစုများထံမှာအကူအညီတောင်းပြီးတော့ရွှေသင်္ကန်းလေးကပ်လို့ကုသိုလ်လိုက်မယ်ဆိုရင်တပတ်တာအတွက်ကံကြမ်းဟာအေးအေးချမ်းချမ်းလေးနဲ့လုံးသမျှအရာအားလုံးအစီအပြေအောင်မြတ်သွားမယ်လို့တွေ့ရပါတယ်
ကျွန်တော်တို့ရဲ့မိသားစုကနေပြီးတော့အဆင်ပြေမဲ့ချောင်းမွေမဲ့အောင်မြင်မဲ့အယောင်းဝင်တဲ့ပတ်သက်ပြီးတော့ဆင်ပြေမဲ့ချောင်းမွေမဲ့အောင်မြင်မဲ့အကျိုးမြတ်များစွာရရှိစေမဲ့လို့တွေ့ရပါတယ်။ အိုးစာပစ္စည်းနဲ့ပတ်သက်ရင်တော့အထင်မြင်လွဲမှားမှုလေးတွေခံရတဲ့တဲ့မိမိနဲ့ခင်မယင်းနေတဲ့သူတွေမိမိနဲ့တကယ်ဟုတ်ချစ်ခင်နေတဲ့သူတွေကမိမိအပေါ်မှာအပြစ်မြင်သွားတာညဉ့်ဉေးသွားတာဒါမျိုးလေးလည်းကျွမ်းဝတ်တက်ပါတယ်ဒါကြောင့်ဂယုစိုက်ပြီးတော့နေပါ အိမ်နဲ့ပတ်သက်ရင်တော့ဆန်းဆာရရပြည်လဲပါလိမ့်မယ်အိမ်ကိစ္စရည်ရွယ်ထားတဲ့သူအိမ်ဆောက်မဲ့သူနောက်ဆိုင်ကန်းပြင်မဲ့သူအိမ်ရောင်းဝယ်လုပ်မဲ့သူဒီလိုကိစ္စရဲ့ကလေးတွေနဲ့အဆင်ပြေချုံးမိမယ်လို့တွေ့ရပါတယ်အောက်လငယ်သားသားသမီးနဲ့ပတ်သက်ပြီးတော့တရင်ကောင်းလေးကြားတဲ့တင်တရင်ဦးတရင်ထူးလေးလည်းကြားမှာပဲဖြစ်တယ်အောက်လငယ်သားသားသမီးတွေအစီကမိမိစီကိုငွေကြီးနဲ့ပတ်သက်တာတ
တင်းလာသားသမီးတွေအခြေအေးမှာအလွန်ကိုစမ်းပွင့်နေတယ်လူကြီးလူငယ်လည်းအရန်ပေါ်နေပြီအိမ်တော်ကြီးမှာလည်းပဲအေးချမ်းတာယာနေပြီမိသားစုတွေပျော်ရွှင်ပွေရာခီးမြားကိုလည်းတွားတတ်ပါတယ်ဈာမိုင်းနဲ့ပတ်သက်ပြီးတော့ဆူချိုးမတွေ့ရဘူးသို့တော်လည်းမကြကနာဆိုသလိုအစားအသောက်ကလေးမှာပြီးတော့ဘိုင်းမကောင်းတာမျိုးလေးတွေဖြစ်တတ်ပါတယ်ဒါလေးကိုတော့ပြုစိုက်ပေးပါ တင်းလာသားသမီးရဲ့ငြိမ်းချမ်းမှုကြီးလိုက်တဲ့အခါမှာမိမိအနေနဲ့အေးချမ်းခြင်းငြိမ်းချမ်းခြင်းတွေဟာမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်။တင်းလာသားသမီးတွေဒီလိုချိန်တွေမျိုးမှာကိုယ့်ဘက်ကိုကံအားတွေမျက်နှာသာပေးနေတဲ့အချိန်မှာဘာသာရေးကိုတိုက်ပွဲမဲ့လုပ်ကင်ပါကငွေကြီးနဲ့ပတ်သက်ပြီးတော့ထီပေါက်တကယ်သူငွေတွေဝင်လာဖို့တွေ့ရပါတယ်။ ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကင်တဲ့တင်းလာသားသမီးတွေဆိုရင်တော့ အနည်းငယ်အများဆိုရင်အနည်းဝယ်တိကထားပြီးတော့လုပ်ပေးပါအများကိုအိတ်တုံဘာမှမလုပ်ပါနဲ့ချင်းချင်းတို့တရားလေးတွေပဲညံလေးနဲ့ကူပြီးတော့မှစဉ်းစားချင်းချင်းပြီးတော့မှလုပ်ကင်သွားမယ်ဆိုရင်ဒီတစ်ဖက်တွေကံနဲ့ပတ်သက်ပြီးတော့အခြေအနေလေးတွေခွင့်ကောင်းရရှိစေမှာပဲဖြစ်ပါတယ်ထီတိုးကန်ဆန်းမဲ့တင်းလာသားသမီးတွေကတစ်တလုံးကိုအပိုင်ကန်ပြီးတော့ထီတိုးကန်ဆန်းမယ်ဆိုရင်ထီကန်လဲကောင်းပြီမှာပဲ
ဒီနေ့ကျွန်တော်တို့ရဲ့မင်းသင်္ကြန်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိ အခုနောက်ပတ်သက်ပြီးတော့ပူပန်ဆရာကိုကြီးလိုက်တဲ့အခါမှာဆွေးရီပူပန်အကြောင်းကြားနေရတဲ့အရာမျိုးတွေမတွေ့ရဘူးမိမိအနေနဲ့စိတ်ချမ်းသာခြင်းပျော်ရွှင်ခြင်းနောက်ဘာပဲလုပ်လို့အဆင်ပြေအောင်မြင်ခြင်းဆိုတဲ့နိမိတ်ကောင်းလေးတွေတွေ့ရမှာပဲဖြစ်ပါတယ်တင်းလာသားသမီးတွေအတွက်တပတ်တာရေရာလေးကိုဆရာမအပေးချင်ပါတယ်တင်းလာသားသမီးတွေပြုလို့ဆောင်ရွက်မယ့်ရေရာက အေးရဖျားမှာပန်းဖြူကိုပွင့်စက္ကန့်ထူတန်းပေးပြီးတော့မိမိလူအပ်သောစုကိုတောင်းမှာကောင်းကျိုးချမ်းသာတွေရရှိစေပါပဲဖြစ်ပါတယ်ရှင်အင်္ဂါသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်
ဒီနေ့ကျွန်တော်တို့ရဲ့မိသွေတွေအလုတ်ကိုင်းတဲ့ပတ်သက်ပြီးတော့အလုတ်လိုချင်နေတဲ့အင်္ဂါသားသမီးဆွေတွေဒီကြဘောက်အလုတ်ကိုင်းတဲ့ပတ်သက်ပြီးတော့အစဉ်ပြေပြီးအောင်မြင်ပြီးလူမှတ်လိုက်ပါလာစာကောင်းကောင်းအလုတ်ကောင်းကောင်းလေးရကောင်းကောင်းလေးတွေလည်းလုပ်ရရှိစီပါပဲဖြစ်ပါတယ်အရောင်းဝင်တဲ့ပတ်သက်ပြီးတော့လည်းရောင်းအားတွေကောင်းမယ်ဝယ်အားတွေလည်းကောင်းပါလိမ့်မယ် ငွေကြီးတဲ့ပတ်သက်ပြီးတော့လောလောဆယ်တော့လက်တိတ်နေတယ်ကိုဘာပဲဖြစ်ဖြစ်ငွေကြီးတဲ့ပတ်သက်ပြီးတော့ထုတ်တုံးနေရတဲ့အရာတွေအများကြီးတယ်ဝင်လာတဲ့ကံအားလေးကနေနေနေပါတယ်ဝင်လာပြီးဆိုရင်လည်းပဲကိုယ့်လက်ထဲမှာကင်ထားရတာနေပြီးတော့မှယင်းနှိမ့်ညွန့်တန်ရတဲ့အကြောင်းအရာလေးတွေတခုခုကိုပေါ်သွားမယ်လို့တွေးရပါတယ် ငါသားသမီးတွေမိတ်ဆွေကံဆရာသမားကံအလွန်ကိုကောင်းပါတယ်မိတ်ဆွေတွေဆရာသမားတွေရဲ့ကူညီဆောင်ရှောက်ခြင်းကိုလည်းရရှိစေပါပဲဖြစ်ပါတယ် အင်္ဂါသားသမီးများမိမိအိမ်နဲ့ပတ်သက်ပြီးတော့ခက်ရံဖြစ်ပွားတတ်ပါတယ်အဲ့တော့အိမ်နဲ့ပတ်သက်လို့ချင်းအိမ်ရဲ့ပတ်ဝန်းကျင်အိမ်ရဲ့အနီးအနားနောက်ကိုယ်အိမ်ရဲ့မျက်နှာချင်းဆိုင်အဲ့လိုမျိုးတွေရနေပြီးတော့မှမိမိရဲ့ပေါ်မှာရန်လိုတာနောက်တစ်ခုကမိမိကိုတိုက်ခိုက်စေတာစကားနဲ့အနောက်မလို့အသွမ်းမလို့လေးတွေအပြုံးခံရတာဒါလေးတွေလည်းကျင်းဝတ်တတ်ပါတယ်ဒါကြောင့်ဂရုစိုက်ပ
ဒီနေ့ကျွန်တော်တို့ရဲ့မိသားစုနဲ့ပတ်သက်ပြီးတော့အထူးကိုကန်ကောင်းနေပါတယ်မိမိအနေနဲ့တကယ်ကိုလူယုံလူအပ်နေတဲ့သူဆိုလို့ရှင်မိမိစီမှာလူယုံနေရရှိလာမယ်အောက်လိုက်ငယ်သားနဲ့ပတ်သက်ပြီးတော့ပူဆွေးနေရတဲ့ မိဘတွေရှိတယ်ဆိုရင်လည်းပဲအောက်လက်ငယ်သားဇီယံနေပြီးတော့တရင်ကောင်းလေးကြားပေးအလုံးထက်ပတ်သက်ပြီးတော့အလုံးကောင်းကောင်းလေးတွေရရှိစေတဲ့အကြောင်းတရားလေးတွေပေါ်လာစေမှာပဲဖြစ်တယ်။အင်္ဂါသားသမီးတွေဒီတစ်ပတ်တာမှာအောက်လက်ငယ်သားဇီယံနေပြီးတော့မှခံစားဆန်းစားရပဲကံလေးတွေတွေ့ရပါတယ်။အင်္ဂါသားသမီးတွေရဲ့ယဉ်အနေရဲ့တိုက်ခိုက်ကိုကြည့်လိုက်တဲ့အခါမှာယဉ်အနေနဲ့မတွေ့ရဘူးစိုးရတဲ့အက
ကျွန်တော်တို့ရဲ့မင်းတွေကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတွေရဲ့ရဲကြံမှုကိုယ့်ရဲ့ခန္ဓာရင်ဆိုရင်အဲ့ဒါလေးကိုကံကနေစမ်းသက်နေသလိုပဲတခုခုဆိုလို့ချင်းအနောက်ဘက်တော့သွားမလို့လို့ကလေးတွေမိမိကိုစကားနဲ့တော်လကောင်းအမူအရာနဲ့တော်လကောင်းဒီလိုမျိုးအပြုမူလေးရရှိတယ်သို့တော့ဆိုးဆိုးဝါးဝါးနဲ့ပတ်သက်တဲ့ရန်အတိုက်ခိုက်နောက်တခုခုကကိုယ့်ညှိုးထားတာ
ကျွန်တော်တို့ရဲ့မိန်းကောင်းတွေမိမိချစ်သူစီရနေဆက်သွယ်ကောင်းတွေရရှိစီမှာပဲဖြစ်တယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ရှင်မိတ်ဆွေတွေအတွက်ကအင်္ဂါသားသမီးတွေငွေဝင်ကြမ်းပြီးတော့အေးအေးချမ်းချမ်းနဲ့တာတာရရရှိနေမှာပဲဖြစ်ပါတယ်။ကျမ်းမိုင်းနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေကယူဆရမှာကဒူးနာတာခြေတော်အောက်ပိုင်းတွေကြိုက်တာခဲတာနာတာကျန်တာဒါမျိုးလေးတွေခံစားရတတ်
ဆိုလို့ချင်တော့ဒီ22ရက်ကနေ29ရက်တော်တွင်ဟာအစစရရရနေ့စဉ်နေတိုင်းမှာတခုခုကိုပူပန်နေရတယ်ဆိုတဲ့အကြောင်းတရားလေးရှိပါတယ်မိမိကိုယ်၌ကအင်မတန်ရင့်ကျက်နေတဲ့သူဘာပဲပြောပြောအေးချမ်းချမ်းနဲ့နေလူတဲ့သူဆိုရင်တော့ပူပန်မှုပူဆွေးမှုဆိုတာမျိုးကမိမိစီမှာခေတ္တခဏပဲရှိနေမယ်ရရှိအကြာကြီးရှိနေမယ်လို့မတွေ့ရပါဘူးရှင် ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာကံအားအလုံးကောင်းပါလေ။အင်္ဂါသတိမိတ်ဆွေတွေထီကံနဲ့ပတ်သက်ပြီးတော့လေးတလုံးကိုအပိုင်ကန်ပြီးတော့ထီထူးကန်ဆန်းပေးဆိုရင်ထီကံလည်းကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတွေပွန်လန်းလာပြီ။လုံးသမျှအရာရာအစီအပြေမေးရစီရန်ရှိတဲ့ငွေအကျွေးတွေလည်းပဲပြန်ပြီးတော့ရရှိပေး။ပေးစီရန်ရှိတဲ့အကျွေးတွေငွေတွေလည်းပဲပြန်လည်းပေး
Tania Tabari, at a Luigi Gary, a Jamai, Biro Aji Gary, a Drago, now Santin Yara, who Grammashi look, who are some shampoo, a Drago, Lulu, Anita, Tamuri, Legion Tabari. อิงาตาทมิ่ตัวกูยะริยากองนี้ไปขึ้นมาดิอิงาตาทมิ่ปิ้วลุซองเยอะเมยะริยากาอิงาพยาบาอ้งซิงอีตะแควซ้นรอกะชินพี่ลุยสนะนี่ปี้ส่งเสมาเว้ဖြစ်ပါတယ်ရှင်ဘုဒ္ဓဟူตาทมิ่ไม่สวยดิอလုံးเนี่ยปะทะပြီးတော့အလုံးတိအကန်တိတွေပေါ်လာဘူးရှိတယ်လုပ်ငန်းခွင်မှာလည်းအဆင်ပြေမေးလုပ်ငန်းခွင်မှာလည်းအထက်လူကြီးအကြီးကြီးကမျက်နှာตาတွေပေးပြီးတော့မိမိအနေနဲ့ จีนูอ่ะราบาลีเวลุไล่ลุไล่กูมาเป็นแม้นี่ลุไม่คันซาเว้เนี่ยอလုံးมาเปียวชวนนี่ได้ตะกรีริยาชีสิเมยอย่างวนเนี่ยปะทะပြီးတော့လုတ်ไก่เนี่ยဘုဒ္ဓဟူตาทมิสวยยောင်းมาဝယ်ပန်းนี่ปွန်းลั้นเมยยောင်းอ้าเลยยังก้องนี่บาลีเมยซี้เซนองค์ษาชวยงวยเจรณาเนี่ยปะทะပြီးတော့ถั่วตัดบาลีอะต้องหลุหลุถั่วตวายเนาะปยัตนาไม่ရှိหูตะโกโกขันอ่าดาวပြီးတော့เปี่ยวตวาดาดาမျိုးลีนี่จုံวัดตัดดาหมูโลกะยูลีใส่ပြီးတော့
ဒီနေ့ကတော့ကျွန်တော်တို့ရဲ့မင်းသင်္ကြန်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းအမျိုးသမီးတယောက်ရဲ့တေချာပေါက်ဘေးနားနေပြီးတော့မှဆိုင်ဆိုင်ပြင်းပြင်းနဲ့ကူညီပေးနေတဲ့တက်ကလေးလေးရရှိစေပါပဲဖြစ်တယ်။
အိနေပတ်သက်တာနေရာတိုင်းကင်းတဲ့ပတ်သက်တဲ့ကိစ္စရဲ့ကလေးတွေအဆင်ပြေမေးတချို့ဆိုရင်နေရာတနေရာနေ့တနေရာကိုရွှေ့ပြောင်းလေးတွေလုပ်ဖို့အတွက်ရည်ရွယ်ထားတဲ့ဗုဒ္ဓဟူသာသမီးတွေဆိုရင်ဒီအချိန်မှာအပြောင်းရွှေ့တွေအရန်ကောင်းနေပါတယ်အဆင်ပြေပါလိမ့်မယ်ကောင်းသောပြောင်းလဲခြင်းလည်းဖြစ်နေပါတယ်ဆွေမျိုးညီကောင်မောင်နှမနဲ့ပတ်သက်ရင်လည်းပဲအခုညီကောင်လေးတွေရရှိပြီဆွေမျိုးသား
ဘုဒ္ဓဥဒ္ဒသမီးရဲ့အခြေအကျအရန်ကောင်းပါတယ်မိမိချစ်သူနဲ့မိမိနဲ့ရည်ရွယ်ထားတဲ့အတိုင်းပုံစံတကျလေးတွေဖန်တီးရမယ်လို့လည်းတွေ့ရပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းအေးချမ်းတာယာတော်နမိတ်လေးတွေရရှိစေမှာပဲဖြစ်တယ်တချို့ဆိုလို့ချင်းအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တကျကျယံများနေတဲ့ဘုဒ္ဓဥဒ္ဒသမီးတွေဆိုရင်ဒီတစ်ပတ်တာတော်တွင်ထဲမှာမိမိအိမ်တော်
ဒီနေ့ကျွန်တော်တို့ရဲ့မင်းသင်္ကြန်ချက်တွေကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကြန်ချက်တွေကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကြန်ချက်တွေကနေပြန်လဲကျူဆွလိုက်ပါတယ်အဒီကတော့အေးပတ်တာအပူရှက်တာအပူတွေနာတာအပူလောင်တာဒါမျိုးလေးတွေကိုဂရုစိုက်ပေးပါ အေးချမ်းချင်းငြိမ်းချမ်းချင်းမရှိသေးပဲနဲ့အရင်အရင်ကကိုလှုပ်ထားတဲ့ငွေကြီးကိစ္စလေးတွေကိုခေါင်းပူခေါင်းရှုပ်ဆိတ်ရှုပ်ထွေးနေရတဲ့တပတ်တာလေးကိုလည်းတွေ့နေရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်ရခါမှာဗုဒ္ဓဟူးသားသမီးတွေအင်မတန်မှကံအားကောင်းနေ၊ကံရဲ့အခွင့်အလမ်းကောင်းတွေလည်းရရှိစေမယ်။ကံဖြင့်အလုံးလုံးကံနဲ့ဗုဒ္ဓဟူးသားသမီးတွေဆိုရင်ဒီတပတ်တာမှာအလုံးအလုံးကံကောင်
ဒီနေ့ကျွန်တော်တို့ရဲ့မိသားစုဝင်များကိုအဒိဋ္ဌံကိုပဲလုခိုင်းထားတာပါဒိဋ္ဌံကိုပဲလုခိုင်းတာဖြစ်တဲ့အတွက်ယရိယာကောင်းလေးပေးချင်ပါတယ်ဘုဒ္ဓဥဒ္ဒသမီးများပြုလုပ်ဆောင်ရမယ့်ယရိယာကတော့အဒိဋ္ဌံကိုပဲလုခိုင်းထားတာပါဒိဋ္ဌံနမိတ်ကကအဒိဋ္ဌံကိုလုခိုင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့နေ့စဉ်နေ့တိုင်းမှာမေတ္တာတုပ်ကလေးကိုနေ့တိုင်းနေ့တိုင်းခုနှစ်ခေါက်
hope you'll be my baby buddy. ကျေးဇူးတင်ပါတယ်ဆရာမကလေးမိတ္တာပြည့်နေတော့ပူလောင်နေပြီးတော့မှနှုံးနေတာပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတောင်းလိုက်ပါမယ်ဒဇာလက်ဆင်းနေရှိပါတယ်ဇာတာပိတာသမီးတွေအဟောပြောပြမှာပဲဖြစ်ပါတယ်ဇာတာပိတာသမီးတွေကအလုတ်ကိုင်းနေပတ်သက်ပြီးတော့လေအလုတ်မှာအင်ပတန်စစ်ရှုပ်ထွေးရတာအလုတ်မှာတာဝန်တွေအရင်ပြနေတာ ကိုယ်ဘလောက်ပဲလုံလို့အကောင်းအမြင်မခံရတာအဲ့ဒါလေးတွေကြုံနေရပါတယ်နောက်ရောင်းဝယ်တဲ့ပတ်သက်ပြီးဆိုရင်ရောင်းမဝယ်မှာတွေဖြစ်တတ်တယ်အရောအစားလေးတွေပေါ်တတ်တယ်ဒါကိုဂရုစိုက်ပြီးပါနော်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်တတ်ပါတယ်ရှိတာလေးတွေကိုထုတ်သုံးရမယ်မဖြစ်မနေကိုထုတ်ရမယ်အနေထားမျိုးလေးလည်းပေါ်လာတတ်ပါတယ်ဒါကြောင့်မို့လို့အစားအစာရရဂရုစိုက်ပါ မိတ်ဆွေကတော့အင်မတန်ကောင်းတယ်ဆရာသမားကလည်းအရင်ကောင်းတယ်ဂျာသာဘီသားသမီးတွေဟာမျက်နှာကိုတွေးလိုက်ပြီးဆိုတာနဲ့လူချင်းလူခင်အင်မတန်ပေါင်းနေတယ်ကိုယ့်အကူအညီပေးမဲ့သူကလည်းအစင်သေးကိုယ့်ကိုပြိုင်ဆိုင်မဲ့သူကလည်းပဲအစင်သေးဖြစ်နေတယ်အတိုက်ခံလုပ်မဲ့သူကလည်းအစင်သေးဖြစ်နေတယ်ဒါကြောင့်မို့လို့ကောင်းတဲ့သူရောဆိုးတဲ့သူရောထွန်တွဲနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဂျာသာဘီသားသ
ပြီးတော့ကြည့်တဲ့အခါမှာအင်းကိုနောက်ဆန်တင်းနေရတာမျိုးလေးလေကျောင်းဝတ်တက်ပါတယ်နောက်တစ်ခုကကြတော့ဇာတာပိတာသမီးတွေအိမ်နဲ့ပတ်သက်ပြီးတော့စကားများတာရံများတာပြဿနာတက်တာဒီလိုအကြောင်းအရာလေးလေးပေါ်လာတက်ပါတယ်တချို့ဆိုရင်အင်းကိုရောင်းလိုက်ပြီးအဲ့တော့ဆင်ရန်လေးခြားထားပြီးတော့ပြီးနောက်ခါနဲ့ရှေ့ခါနဲ့ကိုစာချုပ်ချုပ်ဆိုတဲ့အခါမှာမှားရွေးမှုလေးတွေလည်းဖြစ်တက်တယ်ဒါလေးကိုလည်း
ဆွေမျိုးညီကောင်မောင်နှမနဲ့ပတ်သက်ပြီးတော့စိတ်မကောင်းစရာသတင်းကသတင်းစိုးလေးတွေကြားတတ်ပါတယ်အဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်မကောင်းစရာဆိုလို့ချင်းအကြောင်းအရာတွေအလုတ်ကိုင်းတို့ငွေကြီးတို့အဲ့ဒါလေးတွေကအကြောင်းပြုပြီးတော့မှကြားမေးတို့တွေ့ရပါတယ် ကျန်အနေရေစူးစူးဝဝလုံးဝမတွေ့ရပါဘူးသို့တော်လည်းပဲစိတ်အနှောက်အယှက်ဖြစ်စီမဲ့အကြောင်းအရာကတော့တစ်ခုပြီးတစ်ခုဆိုသလိုဒီတစ်ပတ်လုံးဝဝင်လာဖို့ရှိနေပါတယ်
จ้าตาบี้ตาทมี้อฉีเนี่ยปัดตะပြီးတော့မိမိချစ်သူနေရွှေနဲ့တွင်းရမယ်ကန်တရားလေးတွေလည်းပဲစုံစည်းဖို့ရှိတယ်။နောက်မိမိချစ်သူနေအကြောင်းတရားလေးတွေကခရီးထွက်ရမယ်လို့ပေါ်လာပြီဆိုရင်လည်းပဲသွားရဖို့ရှိတယ်။မိမိချစ်သူနေမိမိနဲ့ဆက်သွယ်လေးတွေပြတ်တောက်နေတယ်ဆိုရင်ပြန်ပြီးတော့ဆက်သွယ်လေးလည်းရရှိဖို့တွေ့ရတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အေးချမ်းတာညာတော့နမိတ်လေးတွေရရှိစေမ
ပြီးတော့ဂယုစိတ်ပါဇာတာပိသာသမီးတွေကကျမ်းမာရေးတတိထားပေးရတယ်အဓိကတော့လေးချုပ်တောင်ဝမ်းချုပ်တောင်မျိုးလေးတွေဖြစ်တတ်ပါတယ်ဂယုစိတ်ပါညီညာမှုကြီးရဲ့အခါမှာမိမိအနေနဲ့စိတ်ရှုပ်ထွေးစရာတွေတစ်ခုပြီးတစ်ခုကြုံနေရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်ကိစ္စကိုမှအေးချမ်းခြင်းငြိမ်းချမ်းခြင်းမရှိဘဲနဲ့အရာရာကိုပုံမှန်ပေးနေရပါလိမ့်မယ် ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းလေးတွေရရှိစေမှာပဲဖြစ်ပါတယ်။ဂျာသာဘီသာသမီးတွေဒီတစ်ပတ်မှာထီထိုးကံစမ်းမယ်ဆိုရင်တော့၅တလုံးကိုအပိုင်ကံပြီးတော့ထီထိုးကံစမ်းပေးပါ။ဒီကံကောင်းဒီမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လည်းပဲတောက်လျှောက်ဝင်လာပါလိမ့်မယ်။ဝင်လာတဲ့လက်လာပါလည်းအိမ်ရဲ့အတွက်ကိုအကျိုးမြတ်များစွာသုံးဖို့အတွက်ဆင်ပြ
ကျွန်တော်တို့ရဲ့မင်းသားသားဆိုတာကြာသားပြီးမိင်္ဂလိဆိုရင်လည်းပဲယောက်ျားလေးအနောက်ဆက်ရှိတယ်ယောက်ျားလေးဆိုရင်လည်းပဲနောက်ထပ်အခြားသောယောက်ျားသားတွေရဲ့နောက်ဆက်ရှင်ဒုက္ခပေးခြင်းကိုခံရတတ်ပါတယ်ဒါကြောင့်ဘေးဥစ္စာပေးပါနော်ကြာသားပြီးသားသမီးတွေအတွက်ကိုရေရာဒီကောင်းလေးပေးခြင်းပါတယ် ကြာသားပြီးသားသမီးတွေပြုလုပ်ဆောင်ရမယ့်ရေရာကတော့အိမ်ဖျားမှာတပည့်ပန်းလေးတွေဝေးနေအောင်ပြုပေးခြင်းပြီးမိမိလုပ်ချင်တဲ့အရာအားလုံးဟာအကျိုးနဲ့ရရှိစေမယ့်လို့တွေးရပါတယ်ရှင်ကြာသားသမီးတွေအတွက်ဟောပြောပေးပါပဲဖြစ်ပါတယ်ဆီယမ်မအတန်မထွက်ဘူးတဲ့ဘိုက်ကအတန်မထွက်တာတဲ့သမီးရဲ့အတန်လေးတစ်ချက်လောက်လုပ်ပေးပါ ตอนนี้เนเน่เฉยๆไปอะตันไม่ก้าวอะตันไม่ถั่วผู้เพียงไม่ตื่นไม่จริงอ๋อไลน์ไม่ก้าวหรอกเพียงเนาะไลน์ไม่ก้าวล่ะเพียงแม้เซมาร์ดูเดบัตมาတော့อตันถั่วတယ်လို့ပြောတယ်ရှင်နောက်ဝိုင်းစီစီလေးပြန်ပြီးတော့ကြည့်လိုက်ပါအောင်เนาะဟဲ့ဖေရ တောက်ကြသားသမီးတွေအတွက်အလုတ်ကင်လေးကိုဟောပြောပေးမှာပဲဖြစ်ပါတယ်တောက်ကြသားသမီးတွေအလုံးနဲ့ပတ်သက်ပြီးတော့အကြီးကဲရမိမိကိုပြဿနာရှာတာအကြီးကဲရနေပြီးတော့မိမိအပေါ်မှာအထင်မြင်လွဲမှားတာမျိုးလေးခံရတတ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေဂရုစိုက်ပေးပါအလုတ်မှာအပြစ်တင်ခံရပြီးတော့မှကိုကလုံးလိုက်တဲ့အလုတ်တွေစိတ်ရင်းတွေမှားသွားတာဆောင်ရွက်စာတန်းတွေအရေးကြီးတဲ့ဆောင်ရွက်စာတန်းတွေဖိ
young wedi ma e ni da ni ni da ala myo li le twi ya ba de shui lo wi yadana tan mo ji de ha le ne patat pi lo ji de ka ma mimi ye ni ne a pyao sha li de shi nai de lo wen la me kan a li le twi ya ba de a lo shui le wen me shui pyao da myo le chong wa de da li ki yu sai pi no Mace we can't delay Kama. Mimi in the name, Mace within a yam yajin, Zagam yajin, Pitanaji, Pitchin, Tamuli, and what to take you, Sabibano. Aki Sandia, Tangi Sali, Simbi May, Count of Yonle Jinli, Yonle Labushi, Ukuma, the two Sui, Awe Bushi, Tari, the Jabo Awe Bidding, the two Ajaro, Ania, Shui Yonjin, the Jabo Gondi, Ania, Sangandi, Ali, a Shui Yonli, she did Yanka Mari, Mimi did a Aina Pata de Jamia, Madame Yako, Simbi, and all. Aulanga Dana Pata Bisueno. မြေကြီးကြစီရအောက်လင်ငေသားအတွက်ပူဆွေးရတာအောက်လင်ငေသားအတွက်ပူစိတ်ထိတ်ကြရတာအဲ့ဒါမျိုးလေးကျွမ်းတက်ပါတယ်ဒါကြောင့်မို့လို့မိမိမှာအောက်လင်ငေသားသားသမီးတွေကိုတပည့်တသားတွေနောက်ကိုခေါ်ထားတဲ့လူတွေယုံကြည်ရတဲ့အောက်လင်ငေသားတွေရှိတယ်ဆိုရင်သူတို့အတွက်ကိုကဝမ်းနေပြီးတော့စိတ်မကောင်းဖြစ်ရတာလေးတွေလည်းကျွမ်းတက်ပါတယ်တောင်းချတာသမီးတွေရန်တိုက်ခိုက်နေရှိတယ်နော် ແລະອັນນີ້ແຫຼະຕື່ຍາແດ່ດາລີຕະຣີຖ້າໄປວ່າອັນນາລີໂລກະຢູ່ໃສ່ວ່າມິມິອີ່ນີ້ແດ່ບາດາຍິບໍ່ປຽດລົກໄປວ່າມິມິໂອບໍ່ລູມົ້ງຕີແດ່ຕົວນີ້ປີໂຕມາມະກ້ອງແດ່ນີ້ລີ້ນີ້ແດ່ໂກລົກດາມືລີຄັນແດ່ແດ່ດາຈັ່ງຫມູອັນນາລີກະຢູ່ໃສ່ໄປວ່າຕ້ອງຈາກາທະມີແດ່ອຈີຍາລະດີເຈີມາໃຫຍ່ນີ້ບາລີ້ແມ່ອີ່ນອງອີ່ແດ່ປະຕັດໄປສ່ວນເນາະອີ່ນອງສະ
A lu dang li di mya soa lu saung ya pi lo sait chan ta pyo shwin ya me lu twi ya ba de. Tau cha da thami ye chan ma yu ji lai de kha ma a yu jaw ri ayan a ne pi lo mu da wi da myo li de de bat da khan sa de de da le yu ka yu sai bi ba. ပြီးတော့ငင်းချင်းချင်းအေးချင်းချင်းတွေမရှိသေးပဲနဲ့အရာရာအားလုံးအတွက်ကိုလိုက်ပြီးပူဆွေးနေရတာတကူကူဆိုရင်စတင်ဖို့အတွက်ကိုကိုကလုပ်နေပြီးတိုးတော်နှောင့်နေနေတာမစတင်နိုင်သေးတာအဲ့ဒါမျိုးလေးလည်းကျွန်တော်တက်တယ်ကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာထီထိုးကန်ဆန်းပေးတောက်ကြတာသမီးမိတ်ဆွေတွေထီကန်အားအရန်ကောင်းပါတယ်ခုနှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပေးပါကံနဲ့အလ
ကိုလုံးဝမဲ့ကိစ္စတွေကိုဒါရေးရေးကြီးလှုပ်ဆောင်သွားပါအစီအပြေပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စီယာပူဆွေးစီယာပါတွေရှိလေဆိုတော့မိမိဒီအခြားသောအကြီးကြီးတွေနဲ့ပတ်သက်ပြီးတော့ပူဆွေးရတာစိတ်နှောက်ရှက်ဖြစ်ရတာဒါမျိုးလေးလည်းကျွမ်းတက်ပါတယ်ဒါကြောင့်တောက်ကြတာသမီးအတွက်ကိုဆရာမရေရာကောင်းလေးပေးချင်ပါတယ် ဒီလိုဆောင်ရမယ်တောက်ကြတာသမီးတွေရဲ့ယရိယာလေးကတော့အိမ်ရဖျားမှာတည်တည်မှဲ့နဲ့ဆုံးဖြူလေးနဲ့စက္ကန့်လူတန်းပေးခြင်းဖြင့်မိမိလိုအပ်နေတဲ့အရာအလုံးပြည့်စုံစေမယ်လို့တွေ့ရပါတယ်ရှင်။စနေသားသမီးတွေအတွက်ဟောပြောပေးပါမယ်ဖြစ်ပါတယ်။စနေသားသမီးမိတ်ဆွေများဒီတစ်ပတ်တာမှာအလုံးနဲ့ပတ်သက်ပြီးတော့အလုံးရဲ့အခွင့်အလမ်းကောင်းရရှိမယ်အလုံးတည်ကိုင်းတည်ပုံမေးအလုံးကနေမိမိကိုကမ်းလှ
ပါဠိပဲလုံးလိုက်လုံးလိုက်လုံးလိုက်တဲ့အရာမှန်သမျှအဆင်ပြေတာပေါ့နော်။ဆာရွက်ဆာရနဲ့ပတ်သက်တဲ့ကိစ္စရဲ့တွေနဲ့အဆင်ပြေပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးတော့အင်မတန်စိတ်ညစ်နေရတယ်။အိမ်နဲ့ပတ်သက်ပြီးတော့ဆိတ်ရှုပ်ထွေးနေရတယ်။ပါဠိပဲဖြစ်ဖြစ်ပေါ့နော်။စနေသားသမီးတွေကငကူကနေကလည်းပဲတာဝန်ယူမှုတာဝန်ခံမှုအရင်ကြီးတယ်။နောက်ဆန်လည်းအရင်တင်းတက်တယ်။ဒီ
ဆွေမျိုးညီကိုမောင်နှမဇီယာနေအခုညီကောင်းလေးတွေလည်းရဖို့ရှိတယ်ဆွေမျိုးသားချင်းဇီယာထောက်ပံ့ကောင်းလေးလည်းရဖို့ရှိတယ်မိမိကိုယ်နိုင်ကလည်းပဲဆွေမျိုးသားချင်းတွေကိုပြန်လဲပြီးတော့မှခွန်အားနဲ့တော်၎င်းနှုတ်နဲ့တော်၎င်းအခုညီပြန်ပြီးတော့ပေးနိုင်မယ်တဲ့မှာလည်းတွေ့ရတယ်စနေသားသမီးရဲ့အခြေအနေရရှိတဲ့ဂရုစိုက်ပေးပါမိမိအပေါ်မှာအတိုက်အခိုက်လုပ်နေတာမိမိကိုဒုက္ခတွေပေးနေတာတချို့
ကျွန်တော်တို့ရဲ့မိသားစုတွေနဲ့ဦးကြမှာကြားဝင်နောက်ဆက်မှုလေးတွေရှိနေပါတယ်တချို့ဆိုရင်မိဘတွေကသဘောမတူတာမိဘတွေကလက်မခံတာဒါမျိုးတွေလည်းကြုံရတတ်တယ်အိမ်အောင်ရှင်စနေသားသမီးတွေအတွက်ကကြတော့မိမိအိမ်အောင်ဘေးရဲ့ကျမ်းမာရေးအတွက်ပူပန်နေရပါလိမ့်မယ်စနေသားသမီးရဲ့ကျမ်းမာရေးယူကြည့်လိုက်တဲ့အခါမှာ စိတ်ပင်မနှွမ်းလျနေတာမျိုးတွေအများကြီးတယ်အလုပ်တောင်းဝင်နေတာအပြီးပြီးတော့အလုပ်ထမ်းပြီးပြီးတော့မှဒါအပင်မန်းနေတဲ့အရာမျိုးတွေလည်းကျောင်းထွက်ပါတယ်ယောဂါဇုဒုက္ခဆိုတော့မတွေ့ရပါဘူးအေးချမ်းခြင်းငြိမ်းချမ်းခြင်းနေစီဟာမိမိကိုရောက်ရှိလာပါလိမ့်မယ်အေးချမ်းမှုလည်းပေါ်လာမယ်ငြိမ်းချမ်းမှုလည်းပေါ်လာမယ်ကူညီဆောင်ပါပေတူတွေလည်းပဲပေါ်လာပါလိမ့်မယ် ကံနဲ့ပတ်သက်ပြီးတော့ခွင့်လန်းကောင်းတွေရရှိမယ်အဲ့တော့စနေသားသမီးမိတ်ဆွေတွေထီထိုးကန်ဆန်းမယ်ဆိုရင်6တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပါဒီကန်ကောင်းနေပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမယ်စေတဲတဲတဲရရှိပိုင်ဆိုင်စီပါပဲဖြစ်ပါတယ်ဒါကြောင့်လက်ရှင်လာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိလေဆိုတော့စိုးရတဲ့ပူပန်မှုတွေမရှိပါဘူးအဲ
Sanitabi, Dragon Yeriaro, Giri de Susu Tava, Piaunai, Wu, Purai Mono, Nisim, Poma, Lubina, Neduara, Duba, the Gedu, Poma, Lubina, Neduara,
di nasat daya ni ye, nasat konya ni ye, ari ni ye ku di apun lini apa kelini bono, alali ku piang naik ku rai mipu zah bejin pih, ku lu ari de kekeli de bilai tuan melu du ya barang, siri ku tuan piro ku zah jin pih, konya tada miri ye, ku ni gang song shau gang, thau pan gang ni ku le ya si barang mesin. คู่ตัวก็มุสลิมพวกอ่ะเจริญเจริญมุสลิมเจริญมุสลิมเจริญมีเงินมาแต่บ้านเราเราเงาเสียแต่มาบ้านเราเราเงาไปลงตัวใช้ไปนะว่าเราเรียนจีอ่ะบ้านเราไม่ต้องใช้เงินเราเงาไม่ต้องใช้เงินเราเงาจริงๆกูสอนเราคุณต้องมีเงินเราเงาจริงๆเราต้องมีเงินเราเงาจริงๆกูสอนเราคุณต้องมีเงินเราเงาจริงๆเราต้องมีเงินเราเงาอ่ะดูตรงนี้คนนี้มีเงินเราไม่ใช่เราเดี๋ยวเราเนี่ยมีเงินกว่ามีจำนวนเดียวเนี่ยไปทำมีหุ้นกว่าเราเงามีแต่บ้านเนี่ยบ้านเราเง
ပြီးတော့ပြီးရမြေပုံညာကိုကြည်သားမြေကောင်းမြေမောင်မကကြည်သားချင်းရေရှင်မွေးမိခင်နေဖခင်တို့အားဒါကြပါစေအမြဝေဤမသွေးနေစာရေရာကိုစောင့်နာပြီးလာကိုစောင့်နာလည်းမလဲစီရာပြီးငါ့မိသားစင်ကြားစရာသမားဘုရားကစာရမစာဒီဝါရက်ကအိနာဘုံမှာဒီဝါဝေစားစရာအာသာသုဘုံမဆိုးရုပ်ကဆိုးနဲ့အထူးမရေအမြပုံညာကုသလာကိုဒါကြပါစေအမြဝေဤတပိတ္တသာသတ္တဝါဟုနာနာလောကအနန္တတွင်ပြပြစင်ကားသတ္တဝါသာဘုံဘုရားနေဝင်နာတိတိရှ
ဒီမှာကျွန်တော်တို့ရဲ့မိဘနှုတ်ဒီလာရူရတဲ့ဒီအမှုဒီစီတော့အားလုံးကြရမြအမြအမြအမြယူရောမူကြပါကုန်လို့သာဒီဟူသာဒီဟူသာဒီဟူအားလုံးကြရမြအမြအမြအမြယူရောမူကြပါကုန်လို့သာဒီဟူသာဒီဟူသာဒီဟူအမြအကြရပြီအားလုံးကိုစိတ်နှပါကျမ်းမာကြရှင်းလာကြပြကြပါစီတော့ အမြအကြရပြီအားလုံးကိုစိတ်နှပါကျမ်းမာကြရှင်းလာကြပြကြပါစီတော့အနည်းကတည်းကပြီးခဲ့တယ်။ဆိတ်သွားတဲ့ကိုယ်ကလောရဆန္ဒပြဝနိုင်ကြပါစီတော့အားလုံးကြမှာကြပါဦးချမ်းသာ